ရာထူးကဖေရှားကဖမ်းဆီးစစ်ဆေးနေတဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့ဗိုလ်မှူးချုပ်ရန်အောင်စိုးတို့ကိုစစ်ကောင်စီကအော်တိုဘားလ10ရက်နေ့မှာနိုင်ငံတော်တစ္ဆာဖောက်ပြန်မှုကိုကျူးလွန်တယ်လို့ဆိုပြီးထောင်ဒဏ်အနှစ်20နဲ့ညီမျှတဲ့တသက်တကြွန်းဒဏ်ကိုချမှတ်လိုက်တယ်လို့ထုတ်ပြန်ထားပါတယ်။စစ်ကောင်စီရဲ့စီးပွားရေးအရအရေးပါတဲ့ကော်မတီနဲ့ကော်မရှင်3ခုရဲ့ဥက္ကဋ္ဌနေရာတွေဖြစ်တဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ဥက္ကဋ္ဌနိုင်ငံသားငွေတုံကြီးကြပ်ရေးကော်မတီဥက္ကဋ္ဌကုံတွယ်မှုနှင့်ကုံစီစည်းစိမ်မှုများမှန်ကန်မြန်ဆန်ရေးဘုတ်ကော်မတီဥက္ကဋ္ဌတာဝန်တွေယူထားတဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဟာနိုင်ငံသားသုံးငွေဆိုင်ရာမူဝါဒအရေးကြီးကုံစီဆိုင်ရာမူဝါဒနဲ့ဆန့်ကျင်ပြီးပုဂ္ဂိုလ်ကြီးအကျိုးမြတ်ရယူဆောင်ရွက်ခဲ့ပါတယ်။ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဟာနိုင်ငံတော်တစ္ဆာဖောက်ပြန်မှုကိုကျူးလွန်ခြင်း၊ကုံစီတွေကိုရင်းညွှန်းစေးထက်ရောင်းချသည်ကိုတိလျက်အရေးယူရန်ပြက်ကွက်ခြင်း၊လက်စားခြင်း၊ဒေါ်လာငွေလက်ဝယ်ထားရှိခြင်း၊စစ်စည်းကမ်းတွေကိုဖောက်ဖျက်ကအရက်ဘတ်စည်းဝါးရေးလုပ်ငန်းတွေမှာပါဝင်ခြင်းတို့ကိုကျူးလွန်ခဲ့တာကြောင့်သက်ဆိုင်ရာဥပဒေပုံမှန်အနေနဲ့စစ်ခုံရုံးကတသက်တကြွန်းချမှတ်ခဲ့ရဖြစ်တယ်လို့သိရပါဗျ။ဗိုလ်မှူးချုပ်ရန်အောင်စိုးဟာကုံတွယ်မှုနဲ့ကုံစီစည်းစိမ်မှုများမှန်ကန်မြန်ဆန်ရေးဗဟိုကော်မတီတွဲဖွဲ့အတွင်းရေးမှူးတာဝန်ထမ်းဆောင်စဉ်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့ပူးပေါင်းကလုံပိုင်ခွင့်နဲ့အသုံးပြုပြီးစီးပွားရေးလုပ်ငန်းရှင်တွေကိုနိုင်ငံသားငွေနဲ့မြန်မာကျပ်ငွေတွေကိုလဲလှယ်ပေးခဲ့ခြင်းစီးပွားရေးလုပ်ငန်းရှင်တွေစီကနိုင်ငံသားငွေနဲ့မြန်မာကျပ်ငွေတွေကိုလက်ခံရယူခဲ့ခြင်းစီးပွားရေးလုပ်ငန်းရှင်တွေကိုဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့စက်သွယ်ဆောင်ရွက်ပေးခြင်းနိုင်ငံသားငွေတွေကိုတရားမဝင်လက်ဝယ်ထားရှိခြင်းစစ်စည်းကမ်းဆိုင်ရာညွန်ကြားချက်တွေကိုဖောက်ဖျက်ကအရက်ဘတ်စည်းဝါးရေးလုပ်ငန်းတွေမှာပါဝင်ဆောင်ရွက်ခဲ့ခြင်းတို့ကိုကျူးလွန်ခဲ့တဲ့အတွက်ထောင်ဒဏ်တသက်တကြွန်ချမှတ်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။သူတို့နှစ်ဦးကိုစက်တင်ဘာလကစတင်ပြီးဖမ်းဆီးစစ်ဆေးခဲ့တာဖြစ်ပြီးအော်တိုဘာ10ရက်နေ့မှာ Google တို့ပြစ်မှုပုံမှန်များတည်ရည်ပြစ်ဒဏ်ချမှတ်ခဲ့တာဖြစ်ပါတယ်။